เชื้อดาพยาธิขั้นเจรจาเชิญมาบาระอารมณ์มิงลาบะครับเนี่ยดรองวยยัดตดอหมุเราสองหยาอมิงลาผิดยัดตดอาจารย์สื่อกระบวนสินนี้เนี่ยวินัดตอมมาผิดปาระရှင်ลึกกว่าคริเมนจันอคัน6สับไบ24มา26ที่โกผับมาปีมาจรติเสชินเป่ามาဖြစ်တယ်ตะนี่กางวยยัดตดตินุดิอมิงลาชิใจอาจารย์หมู่กา သင်တို့သည်မိမိတသက်တာချင်းကိုယခုခံရကြ၏ဝရစွာစားရသောသင်တို့သည်အမင်္ဂလာရှိကြ၏အကြောင်းမူကားသင်တို့သည်ငတ်မွခြင်းသို့ရောက်ကြတတ်ယခုရေတက်သောသင်တို့သည်အမင်္ဂလာရှိကြ၏အကြောင်းမူကားသင်တို့သည်ညီတော်ငိုကြွေးကြတတ်လူတို့သည်သင်တို့ကိုချင်းမွမ်းသောအခါသင်တို့သည်အမင်္ဂလာရှိကြ၏အကြောင်းမူကား တွရောဘိုးဘေးများဒီမိษาပရိုဖက်တုတ်ကိုထုတ်ထုတ်ပင်ပြုတ်ကြပြပြောတာတွေ့ရတယ်ဆောတိနေရာမှာเนาะဒီဘက်မှာတော့เนาะအပေါ်ပိုင်းမှာတော့ဒီနေ့ရေရှုကတပေရော်ရေးအများကြီးရှိတယ်ပေါ့အဲထဲကမှာ၁၂ယောက်ကိုတမန်တော်အရာမှာရေောက်တယ်เนาะနာမည်နေပေးတယ်ပေးတာ ਨੇ သူတော့လိုက်တဲ့တပေရော်တွေအားလုံးကို နော်လောမျိုးမျိုးရှိတာပေါ့เนาะသူတို့ကြည့်ပြတော့မှာပထမပိုင်းမှာတော့ဗာပြောတော့မင်္ဂလာတရား၄ပါးပေါ့နော်အားကတော့ဆင်းရဲတဲ့သူရနောက်လိုက်တပည့်တွေအမှုရဆောင်တယ်နော်သူတို့ကိုပြောတယ်ဒီမှာကြတော့လဲတင်းတော့ကြီးဆိုပြီးတော့ထပ်ပြောတယ်ပေါ့နော်ပြောပင်မဲ့တင်းတော့ကြီးဆိုတာကလည်းတကယ်တမ်းကြတော့နော်အဲအမှုရဆောင်မဲ့သူတွေ တခြားချိန်မှာအမှုရဆောင်တဲ့သူအားလုံးကိုပေါ့အခုခက်ထ í ပါပါတယ်ဒါကိုရည်ရွယ်ပြီးပြောတဲ့စကားဖြစ်တယ်အဲ့လိုရည်ရွယ်တဲ့ခါမှာဘသူတွေကိုရည်ရွယ်တယ်လဲဆိုတော့ငွေရတတ်တဲ့အမှုရဆောင်ပြောချင်တာကတော့အလုံငွေများများရတတ်တဲ့အမှုရဆောင်နေကိုရည်ရွယ်တာဖြစ်တယ်စာပိုဒ်26ကြည့်မှဆိုရေတော့နော်အဲ့ဒါအလုံငွေများများရတတ်ပြီနော်အမင်္ဂလာရှိတဲ့ အမှုရာဆောင်နေဟာတဲ့နော်မိစ္ဆာပရောဖက်တွေဖြစ်တယ်ဆိုပြီတော့မှရှင်းပြတာတွေ့ရတယ်နော်ဆိုတော့ဒီနေရာမှာဟွအလုံးဝရတ်တလို့အမင်းလာဖြစ်တာမဟုတ်ပါဘူးပို့တိဖို့ကနော်ဒါဆိုရင်ဘာကြောင့်လဲပေါပြောချင်တာကတော့ချမ်းသာကြွယ်ဝတဲ့နော်အမှုရာဆောင်နေပေါ့နော်ငွေကြီးစီးစင်ဥစ္စာချမ်းသာကြွယ်ဝတဲ့အမှုရာဆောင်အလုံးချမ်းသာကြွယ်ဝလို့ อามิงลาဖြစ်တာမဟုတ်ပါဘူးသူကအစကလေးကမိဿပရိုဖက်ဖြစ်တယ်တဲ့ဟောမိဿပရိုဖက်ဖြစ်တယ်အဲ့တော့အလားဆိုရင်ဗောငွေရတက်တာချင်းအတူတူဘယ်သူကတော့အမင်္ဂလာဖြစ်သွားပြီတော့မှာဒီမှာလဲအမင်္ဂလာတရား၄ပါတွေ့ရတယ်ဘယ်သူကတော့မိဿပရိုဖက်လေဒီညမှာကိုတော့ကခွဲပြတော့ဖြစ်ပါတယ်ကြာအဲ့ဒါကိုကျွန်တော်တခုချင်းရှင်းပြပါမယ် ငွေရတတ်တော့တင်းတို့ဒီအာမင်္ဂလာရှိကြအချ ాము ကတင်းတို့ဒီမိမိတသက်တာချင်းဝင်ယခုခါရကြ ਈ ဟောနော်အဲ့တော့အလုံးဝင်များများရတတ်တဲ့အမှုတော်ဆောင်များတဲ့မင်းတို့ဟာတဲ့အာမင်္ဂလာရှိတဲ့အဲ့တော့ဘုတွပြောတယ်လေဆိုတော့အလုံးဝင်များများရတတ်တဲ့မြတ်တော်အမှုတော်ဆောင်များဆိုလိုရောမဟုတ်ဘူးဒီမှာအလုံးဝင်များများပြီတော့မှဇိန်ခံနေတဲ့နော် မည်မဲ့တတချို့ကိုဒီခုခန်းချကြရည်ဈိန်ခမ်းနေတဲ့ဟောနောအေးတခါတော့ဟာလာရရအလုံးွယ်တွေနဲ့စီစဉ်ဥ္စာနဲ့နော်ဈိန်ခမ်းပြတတရတတချောင်းတတရရလေးနေတဲ့သူပြောချင်တာနော်အဲလိုပါတဲ့အဲ့ဒီမှုဆောင်မှုတော်ဆောင်ဟာအမင်းကရှိပါတယ်သူလိုပြောချင်တာဖြစ်ပါတယ်ပေါ့နော် မာルコကတော့နာအမင်လာတရားတစ်ပါးကတော့ဝ့ဆိုဆားရတော့တင်တို့ဒီအာမင်လာရှိချိုင်အချ ాము ကတင်တို့ငတ်မွချင်းတော့ရောက်ရကြတာတက်အဲ့တော့ဖျာသခင်ကကျွန်တော်တို့ကိုတက်တာမချိုက်ဘူးလားမဟုတ်ဘူးပေါ့เนาะမဟုတ်ပါဘူးဒီနေရာမှာရွေချက်ကခုနကကျွန်တော်ပြောတော်တမျိုးเนาะအဲ့တော့ဒီမှာလဲဝ့ဆိုဆားရတယ်တဲ့ဟာဝ့ဆိုဆားရတယ်တင်တို့အာမင်လာရှိချိုင် အဲ့တော့ဒီနေ့ဘာပြောချင်တယ်လဲဆိုရင်တော့ခုနငွေရတက်ပြီးတော့မှအလုံငွေများကြီးကြရဲပြင်းအဲ့လုံငွေတဲ့တာတာယာယာလေးနဲ့တက်တော့တာတာလေးနဲ့နော်ရတဲ့လုံငွေနဲ့အေးဝင်လေးမလုံဘူးရသခင်နိုင်ငံတော်ကြယ်ပြန့်ဖို့အတွက်နော်ထိရောက်ရောက်လှုပ်တင်တယ်လို့မနှုံဘူးအေးစေးတာယာယာနေရပြင်းပါလေတစ်ဖြဲနှဖြဲနော်အဒကုံတောက်တယ်စားတယ်တောင်းကောင်းစိန်ခန်းနဲ့ ဟေးအလားအာမင်လာရှိတယ်တဲ့နော်အဲ့ဒါဘာဖြစ်မလဲဆိုတော့ငတ်မွချင်းသူရောက်ရချလတက်ငတ်မဲ့ဘယ်ချိန်ငတ်မလဲတဲ့အဲ့တော့အတိတ်ကမိစ္ဆာပရဖက်ဆိုတော့ငရင်မငတ်မဘောသူတို့ပြောချင်တာဖြစ်ပါတယ်ဗောနော်နောက်တစ်ခုကဘာပြောလဲယခုတွင်ရေတတ်တော်တင်းတို့ဒီအာမင်လာရှိချင်အချာမူကတင်းတို့ဒီညီတွားငိုကြွေးချလတက် แย่ตัดတော့ဩအခုချိန်မှာเนาะခုနပြောလို့ငွေအများကြီးရတ်တက်တယ်ရတ်တက်တယ်ပြင်မဖြစ်လဲပြောင်းဆုံးဝိညာဉ်တို့มาตนาบุปျောက်ဆုံးဝိညာဉ်တို့တွေ့မြည်မကြတက်ဘူးဟဟောเนาะเอตะตายายาเนี่ยตะตะตาเนี่ยเย็นม้อนနေတယ်เย็นม้อนနေတယ်ยะละอလုံးငွေเนี่ยตายาပြီးเย็นม้อนနေတယ်ဟောเนาะအဲ့ဒါကအမင်းကရှိတယ် အ the ာမင်ပါရှိတယ်။နော်။ဘာဖြစ်လို့လဲတဲ့။ညှိတော်ငွေကျွေးကြတတ်စဉ်းစားကြည့်လိုက်ပါ။ညှိတော်ငွေရွေးတယ်ဆိုဗမာလေ။ငရဲမှာပေါ့။နော်။ဒီလိုတွေ့ရတယ်ပေါ့။မတကွါတော့လူတို့တွေသင်တို့ချင်းမွန်းတော်ခသင်တို့ဒီအာမင်လာရှိကြတယ်။အเจ้าတို့ကတို့တွေဘိုးဘေးများသည်မိတ်ဆာပရိုဖက်တို့ကိုထုတ်ထုတ်ပြင်းပြကြပြီ။တို့တွေဘေးဘိုးဘေးတယ်။မျိုးနဲ့ယိုးနဲ့ကိုနော်ဤတရာလူမျိုးတွေအခု ကဲကဲတဲအင်းညားလို့မြောရကျွန်တော်ယုံကြည်သူတွေပေါ့အဲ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 အ အမင်္ဂလာရှိရာဟုတ်ပါဘူးပေါ့နော်။ချမ်းသာလို့အမင်္ဂလာရှိတာမဟုတ်ဘူး။အမောရောဆောင်ဖြစ်ပြီးနော်အလွန်ွေရရဲ့တန်းနဲ့အဲရရာကိုမတန်းတဆရိတ်သိမ်းတာစုသိမ်းတာဟောနော်အမောရောအတွက်တုံးသိမ်းတော့မသုံးဘူး။အဲငူချင်းနဲ့ဟောခရရိုလဲနော်ဓမ္မမေဆွေများလဲကြားဖို့မှာပါ။တချို့အနောက်တိုင်းတွေမှာဆိုရင်တော့နော်တကယ့်ကိုစီးပွားလုံးဝရှင်ကြီးတွေကဲ့သို့ဟောနော် တရုတ်ရှားပွေထရပစံချန်နားပဲဟာအာလေရင်ကြီးတွေကိုပိုင်းလေရင်ကြီးတွေမှတဈီနှစီမကကားရီဆိုလဲဩဘနှစီမမတိတိုက်ဆိုလဲတခဲနန်းတော်ကြီးတွေတဲ့ပွဲဒါအမို့ရဆအဲ့တော့တတတတတက်တတတာလေရင်ရတဲ့အလှဝင်နေနေတယ်ဟွာအောင်နော်စင်းရတဲ့သူတွေမတနာဘူးဆဲသူတွေဟာတဲ့ young ji chin yadan na ko amoe khan ya tat de phaya thakin ga eh dro ko a jui mo chi ni apin dro wa phaya ti la po twet ko ya de alung wo tong a ma phit de no ma hou bu go ba tong de no eh ara a meng la phit se a chang yin ni be thu ne du ba le oh me challenge music che bu no ha la khritor ga ကျန်ရကိုတမတချမ်းမှာအချိန်ချင်းနော်အစင်းရခံဖို့တွေ့တိုက်တွန်းတယ်တနာကျင်နာတတ်ဖို့တွေ့တိုက်တွန်းတယ်မဟုတ်ဘူးလောက်ကကြီးမှာရေမောနေတာပဲနော်အေးဘသူတွေငရဲကြာကြအေးဆဲပဲဟောနော်မတနာဘူးအဲ့တော့တာမန်စီးပွားရေးလုပ်ငန်းရှင်ချမ်းတာတဲ့အယုံကြည်သူပြောချင်တာမဟုတ်ဘူးဒီညမှာနော်အလုံငွေတွေများစွာရတ်တက်ရတ်သားနေ ရောက် के နိုင်ငံတော်အတွက်သုံးတင့်တလာမသုံးဘဲနဲ့စီစဉ်ရစ်နေတဲ့သူကိုပြောတာအဲအဲ့အရာကြောင့် तू อ่ะအမှင်လာရှိတာဖြစ်တယ်ပေါ့ဒါကြောင့်ဓမ္မမေဆွေကျွန်တော်တို့လည်းတိဋ္ဌာဆရာဖြစ်ပါတယ်ပေါ့အထူးသဖြင့်ကျွန်တော်အမှုတော်ဆောင်နေเนาะအဲ့ဒီအမှုတော်ဆောင်ဖြစ်စီတာလဲအဲကျွန်တော်တို့ရုပ်จิตတွေပဲเนาะအဲ့တော့တကယ်တကယ်เนาะဝိညာဉ်ကိုချဲ့ပြီးမြေချရတဲ့သူတကယ်ကိုအစင်းရခံပြီးတော့မှ အမောရဆောင်နေတဲ့သူတွေကိုကြာတော့ကျွန်တော်တို့နော်တချို့တွေอ่ะအလုံးမပိတ်ချင်အောင်နော်အဲ့တော့နှိမ်လိုက်သေးတယ်နော်သူကပါတော့မတိလို့လားတမတရားမတိလို့လားစသဖြင့်ပေါ့ကျွန်တော်ကတော့ဟုတ်အဆွန်ပြားတွေပါလူတွေငုံကြည့်သူ့အလုံး내တဲ့မြို့ရွာတွေမှာနော်တဏနာပြုတ်နေတဲ့အစိယခံပြီတော့မှရှင်းနည်းဆုံပြီတော့မှတဏနာပြုတ်နေရるမြန်မာနိုင်ငံအများကြီးရှိတယ် เนาะจนเรายောက်ละคันมาตะแกไอ้กูเนาะกุ๋นแล้วกุญอยู่เลยเนาะตรุษซินแยกขันน่ะตรุษเราจนเราจนเรากุ๋นแล้วไม่หลุดได้อะตรุษเสียเราจนเราก็ว่าเลยแหน่บ่หมอบบ่บ่เนาะปูพี่เรามาตรุษก็อาเป้บ่ผิดเด้เนาะปูพี่เรามากุญผุผิดเด้อะแล้วดิเนี่ยช่างดาเรอะคริยาเมียตรีปุเสียก็တော့อะอะไรกูจิบาจนต้องสู้บาเร อ๋อเยชูนามันတောင်းဆိုပါတယ်တကယ်တော်တဲ့တောင်တဲမှာအမှုရောင်နေထောက်ပန့်ပြင်းနေတူရေမြားရောရှိပါတယ်ခမရောမတင်ဆက်ွယ်လို့ရတယ်ကျွန်တော်တို့ဆက်ွယ်ပြေးမယ်เนาะအဲ့ဒါတွေကိုဒီနေ့ပြေးလို့ကြပါပြေးလို့ကြပါเนาะကျွန်တော်တိုက်တွန်းပါတယ်ဒါမှသင်ချမ်းသာမှုဟာအမင်္ဂလာမဖြစ်ပါเนาะမင်္ဂလာဖြစ်မှာဖြစ်ပါတယ်ပေါ့ဒါလို့ပြောခြင်းတယ်ဒါကြောင့်ဒီနေ့ဒီညကပတ်တော်ကြားတဲ့ခြင်းအစားပြီ အမောရဆောင်းကျွန်တော်ပါဝင်အမောရဆောင်းများဟာတကြကနော်ယုံကြည်သူတွေရဲ့အစဲပိုရဖို့ OD ဘူဇာတကာရီနဲ့အသက်ရှင်တဲ့သူတွေဖြစ်ကြတယ်အင်းဝင်လေးလှုပ်တဲ့လူကအင်းဝင်လေးအားဖြင့်အသက်ရှင်မယ်လို့ပြောတဲ့အချိန်တူရွဲ့ရရမယ့်ကိုကြစ်ကြောင်စုပ်ပြီးတော့မှငါ့အတွက်ငါမင်းမအတွက်ငါသားသမီးအတွက်ဩနော်ငါနေမကောင်းသေးခုဖို့အတွက်ဒါလေးစွန့်စားနေမယ်ဆိုရင်တော့ မမဲပါနော်အဲ့ရရတဲ့အလှငွေရတ်တက်တဲ့ခြင်းဟာသင်အမင်္ဂလာဖြစ်မှာဖြစ်ပါတယ်နော်အမင်္ဂလာဖြစ်မှာဖြစ်ပါတယ်နော်အေးအဲ့လိုမဖြစ်ရလေအောင်ဒီနေ့တတိပြုစစ်ခြင်းနဲ့ဒါကြောင့်ဒီနုကဘတ္တောကိုငှတ်ခြင်းဖြစ်ပါတယ်ပေါ့ဒီနုကဘတ္တောအားဖြင့်နော်ကျွန်တော်အလုံးအမင်္ဂလာမဖြစ်ဘယ်နဲ့ကောင်းချီးဖြစ်ဖို့မင်္ဂလာဖြစ်ဖို့အတွက်သင်တို့အလုံးကိုဖျာသခင်ကောင်းချီးပေးပါစေတော့အာမင်